မင်္ဂလာပါ mDrive ရဲ့ knowledge sharing လုပ်ပေးနေတဲ့ new episode လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ပြောင်းနေတဲ့ device တွေ items တွေကိုပြန်ရှာတဲ့အခါမျိုးတငယ်ချင်းတွေနဲ့မိသားစုရဲ့တည်နေရာကိုလက်ကဝက်ကနေမျှဝေနိုင်မှုအတွက် watchOS 8 တင်ထားတဲ့ Apple Watch ပေါ်ကနေ Find ကိုအသုံးပြုပြီးတော့အကူအညီရယူနိုင်ပါတယ်။ Find Devices app ကိုဘယ်လိုအသုံးပြုရမလဲဆိုတာနဲ့ပျောက်သွားတဲ့ iPhone, iPad နဲ့ AirTag ချိတ်ထားတဲ့ပစ္စည်းလိုမျိုးအရာတွေကို Find Items app ကဘယ်လိုရှာဖွေမလဲဆိုတာကိုပြောပြပေးမှာပါ။အခု Find People app ကိုသုံးပြီးတော့အခြားသူတွေနဲ့ကိုယ့် location ကိုမျှဝေနိုင်မယ့်နည်းလမ်းလေးကိုပြောပြပေးပါမယ်။ဒါဆို Find Devices နဲ့ Find Items ကနေပြီးတော့စလိုက်ကြရအောင်။ကိုယ့် Apple ID နဲ့ iPhone ကို sign in လုပ်ထားပြီး Find ကိုဖွင့်ထားမယ်ဆိုရင် Apple Watch ပေါ်မှာလည်းအလိုလျောက် setup လုပ်ပြီးသားဖြစ်မှာပါ။ Home screen ပေါ်မှာ Find Devices, Find Items နဲ့ Find People apps တွေကိုတွေ့မြင်ရမှာဖြစ်ပါတယ်။ Find Items တွေမှာ AirTag နဲ့ချိတ်ထားတဲ့ပတ်စံအိတ်လိုမျိုးပျောက်သွားတဲ့အရာတွေကိုဒီနေရာရှာဖို့အတွက်အကူအညီရနိုင်ပါတယ်။ဒါမှမဟုတ်ရင်လည်း device တစ်ခုကိုရှာဖို့အတွက် Find Devices ကိုဖွင့်လိုက်ပြီး device တစ်ခုကိုရွေးပေးလိုက်ပါ။အဲ့ဒါပြီးရင်တော့ options တွေကိုကြည့်ဖို့အတွက်အောက်ကို scroll down လုပ်ပေးပါ။ Notify one left behind ကိုဖွင့်ထားရဆိုရင် device နဲ့အရန်ဝေးသွားတဲ့အခါမှာ Apple Watch ပေါ်ကနေအချက်ပြပေးမှာပါ။ကိုပျောက်သွားတဲ့ device ကအနီးနားမှာရှိသေးရဲ့လို့ထင်ရင်တော့ please ကိုနှိပ်လိုက်ရင် chime အသံလေးကြားရမှာပါ။မြေပုံပေါ်မှာကို device ရဲ့နောက်ဆုံးတရှိခဲ့တဲ့နေရာကိုသိချင်နေဆိုရင်ကြည့်ဖို့အတွက် directions ကိုနှိပ်ပေးလိုက်ပါ။အရင်ဝေးကြီးရောက်နေရမျိုးဒါမှမဟုတ်ကိုမသိတဲ့နေရာမှာရောက်နေရဆိုရင်တော့ကိုယ့်ရဲ့ passcode နဲ့ device ကိုအဝေးကနေ lock လုပ်ပေးပြီးပြန်တွေးခဲ့ရင်လည်းကိုယ့်ကိုဘယ်လိုမျိုးဆက်သွယ်ရမလဲဆိုတာကို screen မှာပြပေးမယ် lost mode ကိုဖွင့်လိုက်လို့ရမှာဖြစ်ပါတယ်။ lost mode ကိုဖွင့်ဖို့အတွက်ဆိုရင်တော့ internet ကိုတော့ချိတ်ဆက်ထားဖို့လိုအပ်ပါတယ်။ Apple Watch ပေါ်က Find People နဲ့ဆိုရင်တငယ်ချင်းတွေမိသားစုတွေနဲ့ location ကို share ပေးထားလို့ရမှာပါ။ Home screen ကနေ Find People ကိုဖွင့်လိုက်ပါ။ဒီနေရာမှာကို location ကိုမျှဝေပေးထားတဲ့တငယ်ချင်းနဲ့မိသားစုတွေကိုတွေ့မြင်ရမှာဖြစ်ပါတယ်။အောက်ကို scroll down လုပ်ပြီးတော့ Share My Location ကိုနှိပ်ပေးပါ။ Contact တစ်ခုကိုရှာဖို့အတွက် detection ကိုအသုံးပြုနိုင်မှု microphone ကိုနှိပ်လိုက်ပြီးဖုန်းနံပါတ်ကိုရိုက်ထည့်ဖို့အတွက် number pad ကိုနှိပ်လိုက်လို့ရတယ်လို့ contacts button ကိုနှိပ်ပြီးတော့လည်းကိုယ့် location ကို share ခြင်းနဲ့ contact တစ်ခုကိုရွေးချယ်နိုင်မှာဖြစ်ပါတယ်။ပြီးတော့ location ကိုဘယ်လောက်ကြာမျှဝေနိုင်မလဲဆိုတာကိုလည်းရွေးချယ်နိုင်အောင်ပါ။ကိုယ့် location ကိုတငယ်ချင်းတွေကိုမျှဝေတဲ့အခါမှာသူတို့စီမှာအချက်ပြပေးမှာဖြစ်ပြီးသူတို့ဘက်ကနေလည်းကိုယ့်ကိုပြန်ပြီးမျှဝေနိုင်မှာဖြစ်ပါတယ်။ဒါကတော့ Apple Watch ပေါ်မှာ Find ကိုအသုံးပြုနိုင်တဲ့နည်းလမ်းဖြစ်ပြီးကိုယ့်အတွက်အရေးကြီးတဲ့အရာတွေကိုခြေရာခံပေးနိုင်ပြီးတော့တငယ်ချင်းတွေမိသားစုတွေနဲ့လည်းအဆက်အသွယ်မပြတ်ရှိနေနိုင်မှာပါ။ဒီလိုမျိုး Apple device နဲ့ပတ်သက်တဲ့ knowledge လေးတွေကို user အတွက်အမြဲတင်ဆက်ပေးနေတဲ့ mDrive page လေးကို favorite လုပ်ပြီးတော့စောင့်ကြည့်ပေးအောင်နော်။အားလုံးပဲတာယာတဲ့နေ့လေးပိုင်ဆိုင်နိုင်ကြပါစေရှင်